ဒီတော့ဒီမှာရှိနေတဲ့ဒီဝန်မှာအားလုံးကျွန်တော်တို့အဖွဲ့လိုက်တော့ဒီကျွန်တော်တို့ဒီပြင်ဝဲစီတဲ့ပြည့်ရဲ့အခါမှာနေနေခွဲပြီးလို့ရှိပါတယ်။နေနေခွဲပြီးလို့ရှိတဲ့အခါမှာအဖွဲ့လိုက်ရှင်ပြန်ရင်းများလည်းရှိမှဖြစ်တယ်လို့အဲ့လိုဒီအဖွဲ့ရှင်ပြန်ရင်းများရှိမှဖြစ်တဲ့အကြောင်းကိုအဖွဲ့ထဲမှာ
ဘုကောင်မင်းတိုင်းအားတိုင်းအပေါင်းပေးဖို့ပေါ့နော်ကျွန်တော်မရေရကြလူပေးတဲ့အခါမှာကျွန်တော်တက်နိုင်တော့တေချာရှိပါတယ်သူတစ်ပြည့်လူများကိုပဲကျွန်တော်တို့အပတ်တုံးကိုခဲပြီးထားတော့ပါတယ်ခါတိုင်းနေ့ဒီမှာမျက်နှာပြဿနာသက်သေရှိရဖို့အသက်သိငယ်ရောအသက်သိချင်းရောအဲ့လိုမျိုးကျွန်တော်တို့ဒါကြတော့ဒီလိုဖက်ထုတ်စဉ်းစားပြီးတော့မှဒီဘုကောင်မင်းဒီသင်္ဍန်းရဲ့ဟိုရှင်တန်မှုတွေမှာပါဝင်နိုင်အောင်လို့အဲ့လိုအသက်အရွယ်ရှိတဲ့လူငယ်ပိုင်းတွေကိုပြသပေးပြီးဆွဲခွဲထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီဟာကိုဒီဘယ်လိုပေါ်ပြီးဒီနေ့မှာအဲ့လိုက်အားရတော့ကိုကြောင့်မို့ကိုအသိတစ်ခုခုဖြစ်သွားအောင်ဒီတော့ကိုပဲကိုကြောင့်မို့ဒီတင်တဲ့တစ်ခုခုဖြစ်သွားအောင်နော်ဒီအရွယ်လေးတစ်ခုခုသိသိလေးပို့ထားတယ်ကျွန်တော်ဆက်နေတဲ့အတွက်တော့ဒီတော့ဆက်နေပေါ့ဒီဒီလိုချင်းတင်ကိုယ်တော်ရှိဖို့ရတဲ့စာအုပ်ထဲမှာစာမျက်နှာဆက်ဖို့ဒီမှာရှင်းအောင်ဖြစ်ဖို့ဒီကစီစိုးရေးတမှုဒီကိုပြောတဲ့ဖြစ်ပါလေ